Along may mingla ba, along go, menakin, piatkin, no gobato, or to the guacan eugen season, and it choose over a piatkin, tomorrow pomate, who come yet a piatkin piade, tomorrow go. Not talk no sentness, re, pia ye come yet chin cheese, what can I am in him, ma, mix with it tomorrow go to, do ye gong zoom, lampia chin in a, cosam mare, coolum your neyama, a yaw chin zira, a piago chip beat or piago, a chain beat it, a yard drill, tomorrow a two way, mix with gong yu jang, or she uzo, pyojama. Devotional devotional video re na thong jin le la jin go lou pa pi lo jma ro atin no ye 21 ye sa shang su taung chin ni ma pa win ma jma ro queen sa su taung chin ni ne to la kaung myama pi no tha mu atwa athu su taung chin a season ni yo jma ro shi ba de po pi lo phya ye myam mawk taw ma phya thakin go a chain pe da ha tin bwa tat da ma ma tu de ya let de di nit ta nit da lo ma khan sa ya lai me lo jma yong chi de phya thakin go po a chain pe lo song shong twa de so da ma shi u phit de phya go po a chain pe yin tin ye tat da ma ma tu de thu cha de kaung chi mingala go khan sa ya ma phit par de shi u so jma ta ya hwa ya chan khan ni 32 ange 17 go phat si chin de tait go kaung ne chan sa le de khu phit par de jma ye bwa tat da de ma phya thakin jma go a yan me di chan sa a phin saka pyo de phya ha jma ro go kho saung me poun san go di niya ga ni jma ro myin twei ya da phit de a lo me tu de kwa phat ji ya shwe lin da di a tai go mwe lye ta nge ro a paw ma hlo sha lye a taung do go phyan lye ta nge ro go yu ywe mimi a taung do phyin saung ta ke to thara phya da ba di da lye ya ko go saung twa ro mu yi a cha da ba do phya mi mya ma shi mi ji paw ma myet myet do a yet do nai niya cha ro mu ta phyin tu di nye a ti a nan go sa ywe chao the ga pya yi go la kaung mi ba chao the ga si go la kaung to ta nge si u ba shan a myo yi to thi sai thi si u jom za ba chao ka si u nen ta kwa nwa no dan ne to no ro go la kaung so ya mi a chang si yin naw mu yi tin di sa pi ti a twi sit go taw ya yi hallelujah amen phaya thakin ithrela a myo go pe de kaung ji mingala ri a mya ji go jma ro a song ma phat ya da phit par de amen lu dai le be phaya thakin ye kaung ji mingala go khan sa jin ja lai me so jma a thu be yong ji da mai jma ro bwa ma naw ta san kaung ji mingala khan sa ya bo yan a twat phaya thakin ye naw ta san kho saung jin naw go jma ro light up pho lo de amen phaya ga tu tu tiao the a lo ma lo ba tu kaung ji pe jin ne a kha ma tu ne a tu tu jma ro go light pho yan twat a mye ran kho saung ne phaya phit da phaya thakin si sain me pe de phaya mo si sain ya tat de tat ti go pe de phaya jma ro go tu ga pyu pyin pe da jma ro go tu ga jaung le pe jin da phit de a lo di ma shwe lin da ne tu ye ta nge ri a chang go a yin u song myin ya de shwe lin da ta kaung ha သူ့ရဲ့သားတွေရှိတယ်เนาะသူမွေးထားတဲ့ကလေးတွေအကောင်ပေါက်ကလေးတွေကိုသူကအရင်ချစ်တယ်မိဘတိုင်းကသားသမီးကိုချစ်တယ်လို့ပဲရွှေလင်းတာလည်းတရိတ်ဆန်ဖြစ်ပေမဲ့သားသမီးချစ်တယ်သူမွေးထားပြီးတဲ့အခါမှာသူ့ရဲ့အတောင်အောက်မှာသူကဝတ်ထားပြီးတော့เนาะဥတွေကိုနွေးတက်တယ်ပေးတယ်အာပြီးတဲ့အခါအဲ့ဒီဥလေးတွေကအကောင်ပေါက်လာပြီးဟေ့ဆိုလို့ရှိရင်လည်းသူကအစားတောက်တွေအပြင်ကနေတေဆောင်လာပြီးတော့အဲ့ကလေးတွေကိုသူကကျွေးမွေးတယ်အကလေးတွေတဖြည်းဖြည်းနဲ့သူတို့ကြီးလာတယ်။ရွှေလင်းသားအမကြီးကအစာရှာပေးလိုက်နော်။အဖေကအစာရှာပေးလိုက်အမေကအစာရှာပေးလိုက်သူတို့ရဲ့အတိုက်ကလေးကလည်းတခါတည်းကောက်ရိုးတွေနဲ့တေချာပြုတ်လောက်ထားပြီးနွေးထွေးတဲ့အတိုက်ကလေးမှကလေးတွေကအသက်ရှင်ခွင့်ရတယ်။ဒါပေမဲ့သူတို့အရွယ်ကြီးလာတာနဲ့အမြအဲ့ဒီအတိုက်ကသူတို့ကိုမဆန့်တော့ဒါပေမဲ့သူတို့မဆန့်ရင်လည်းသူတို့နေတာကြာပြီဖြစ်တဲ့အတွက်အဲ့ဒီအတိုက်ကိုသူတို့ကနှစ်သက်တယ်ချစ်ခင်တယ်တယောက်နဲ့တယောက်လည်းမခွဲခွာလိုဘူးပြီးတော့မရမကအဲ့ဒီအတိုက်ထဲမှာပြုံပြီးတော့နေကြတာအဲ့ဒီခါမှာဘာလုပ်လဲဆိုလို့ရှိရင်ရွှေလင်းသားတွေအဖေနဲ့အမေကအဲ့ဒီအတိုက်ကြီးကိုသူကဖျက်ပစ်တယ်ဒီမှာเนาะကျမတို့မြင်ရတဲ့စံစာမှာလိုပဲရွှေလင်းသားတွေအတိုက်ကိုမှွေလျက်တားငယ်လို့အပေါ်မှာလှုပ်ရှားရတယ်လို့ပြောထားတယ်လို့ပဲရွှေလင်းသားကသူ့ရဲ့အတိုက်ကိုဖြက်စီးပြစ်တယ်အတိုက်ကိုမှွေတယ်ဆိုတာကတနည်းအားဖြင့်ပြောမယ်ဆိုရင်ဖြက်စီးပလိုက်တယ်အတိုက်ကိုဖြက်စီးပြီးတော့အဲ့သားငယ်တွေကိုဘေးကိုခေါ်သွားလဲဆိုလို့ရှိရင်သားငယ်တို့အပေါ်မှာလှုပ်ရှားလျက်အတောင်တို့ကိုဖြက်လျက်သားငယ်တို့ကိုယူ၍မိမိတို့အတောင်ဖြစ်စောင့်တကဲ့သူတို့ကို
အမြင့်ဆုံးကောင်းကင်ရံကိုခေါ်သွားတာဖြစ်တယ်အဲ့ဒီအချိန်ကတော့ဘေးအချိန်လဲဆိုရင်သူ့ရဲ့သားသမီးတွေကိုပြန်မို့ရန်တင်ပေးတဲ့အချိန်ဖြစ်တယ်သူ့ရဲ့သားသမီးတွေသူ့ရဲ့အတောင်ပေါ်မှာလေဟုန်စီအဲ့ချိန်မှာသူတို့ကသူတို့ကိုသူတို့မပြန်တက်ဘူးလို့ပဲရွှေလင်းတာအကောင်လေးတွေထင်တာသူတို့တိတိလေးတွေဒါပေမဲ့လည်းသူတို့ဟာအရွယ်တော့ရောက်နေပြီ အဲ့တော့အမေနဲ့ပြပါလို့လဲဆိုအမြင့်ဆုံးကိုခေါ်သွားပြီးတော့သူတို့ကိုအမှစပြီးအပြန်တင်ပေးတော့တယ်သူတို့ကိုစပြီးတော့လေဟုန်စီတက်ဖို့သူတို့ကိုစပြီးတော့သူတို့ရဲ့အတောင်ပံတွေကိုခတ်တက်ဖို့ရန်အတွက်အမြင့်ကြီးကိုခေါ်သွားတယ်အဲ့ဒီမှာဖခင်ကဣသရေလလူမျိုးတွေကိုသူဟာသူ့ရဲ့အတောင်ပံပေါ်မှာဣသရေလလူတွေကိုခေါ်ဆောင်နေဆိုတဲ့အကြောင်းကို ပြောထားတာဖြစ်တယ်လို့ဒီနေ့မှာကျမတို့ကိုလဲပဲသူခေါ်ဆောင်ခြင်းခရီးစဉ်အကြောင်းကိုပြောနေတာဖြစ်တယ်ဖခင်သခင်ကကျမတို့တက်တောင့်တက်တာဖြစ်နေတဲ့အတိုက်သေးကနေပြီးကျမတို့ကိုအမြင့်ဆိုတဲ့နေရာကိုခေါ်ဆောင်တော့မှာဖြစ်တယ်ပြောပါအောင်အမြင့်ငါ့ကိုဖခင်ခေါ်ဆောင်တော့မယ်အာမင်တက်တောင့်တက်တာနေရာဆိုတာကတော့ကျမတို့ဘာမှလုပ်စရာမလိုဘူးဖခင်ကပဲပြင်ဆင်ပေးတဲ့အားလုံးကိုနော်ကိုယ်ဘက
ဒါပေမဲ့ဖခင်ကကျမတို့ကိုအဲ့ဒီဘဝမှာရည်ရှိမသွားစေချင်ဖခင်ကကျမတို့ကိုဖန်ဆင်းထားတာအတိုက်ထဲမှာနေဖို့ရန်အတွက်ပဲမဟုတ်ရွှေလင်းယုံတကောင်ကအတိုက်ထဲမှာနေဖို့ရန်အတွက်ဖခင်ရည်ရွယ်ချက်နဲ့ဖန်ဆင်းခဲ့တာမဟုတ်သူ့ရဲ့ရည်ရွယ်ချက်ကရွှေလင်းယုံဆိုတာအမြင့်ဆုံးမှာပြန်ဖို့ရွှေလင်းယုံဆိုတဲ့အကောင်ကအတိုက်ထဲမှာနေပြီးတော့ခွေနေရတဲ့အကောင်တတော်များမျိုးမဟုတ
ဒီငှက်တတော်ဝါတွေထဲမှာအမြင့်ဆုံးမှပြန်တန်းတဲ့ငှက်ဖြစ်တယ်မိစေသီလားဖရာသူသားသမီးတို့နိုင်တဲ့ခါရွှေလင်းယုံနဲ့အမြဲတမ်းနိုင်တယ်ဖရာတကယ်တင်းနေကြမအောင်ရွှေလင်းယုံကဲသို့အမြင့်ဆုံးမှပြန်စေခြင်းနဲ့ကျွန်တော်ကျွန်မနဲ့တူဝင်ခံမအောင်အမြင့်ဆုံးမှပြန်ရမယ်ကျွန်တော်တို့ရည်ရွယ်ထားတာကအတိုက်ထဲမှာနေဖို့မဟုတ်တက်တောင်းတက်တာဖြစ်တဲ့နေရာထဲမှာနေဖို့မဟုတ်အမြင့်ဆ
ဖျားရဲ့သားသမီးတွေအကယ်လို့သင်ဘဝသက်တာမှာအခုချိန်မှာတက်တောင်းတက်တာမဖြစ်တဲ့ဘဝတွေမှာသင်ရောက်နေရဆိုရင်တိပါဖျားခင်သင်အတိုက်ကိုဖျက်နေတယ်ဖျားခင်သင်အတိုက်ကိုဖျက်တဲ့သင်မချစ်လို့မဟုတ်သင်တို့တက်စေချင်လို့သင်ကိုနောက်တစ်ဆင့်သွားစေချင်လို့သင်တခါမှတော့မအိမ်မမက်ဖူးတဲ့နေပေတက်တဲ့တခါမှတော့မအိမ်မမက်ဖူးတဲ့လုပ်ငန်းတွေတခါမှတော့မစိတ်ကူးမယင်ဘူးတဲ့ကောင်းကြီးမင်္ဂလာတွေခ
Itrila Luriga, di Piaga, di Jansa, a dika, apino, itrila Luri, Bura Pede, Jamarole, Bura Pede, Ame, Ame, itrila Luri, Jam, Jama, Canala, Piamiro, Piubiagene. The road, Piakina, Piamiro, the Diazi, de Ayaga, Egoru, Piani, Piakan, through Cotobla, Jam, Pure, Aya, Piaga, a dika, di Jansa, Mapione. Piaga, through Egoru, Piani, Cotobla, a kama. Aosia gone, Piakina, Drugo. A group be man, lay on it, tomze. Neat hangs it. Pure means when a group be through yet a type she care. A madru low at the mia ya along of Haroga, root up yinsen be it. There of pure man, ah. Through a low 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 sara, mobula, mobu. How day, go low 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 goza be made, yinsen be it to a paro pit. Haroda alone of yinsen be through bata samba. Hola. A rock through tweed a dushi. Through go. How bene a yarishi? A lo the maro pipi me, a nasal no, nap man man, through sata yar. Then paya the king are through any a tight mule name and easy jenna mo. Shri Leonsura, a tight him and the boom hold the loe. Idrila luris well, a tumia time him and the boom ho. Mazwe, then kulose ma sala yum, taula yum, pick on chilime. Then paya the king think for my tari, a dika paya the king ultimate goals or it. A mean zone agency ne yue jacka. Allow bim ho. Come on, a mean zone agency ne yue jacka. Allow bim ho. Nadinia mavechi chalumia. Throw eguruma saya bare. Oh, the nyan's agent or canada with sayare. Have a egg to be madro nibo payad kinga. Pansing it a mobu. Throw go payaga. Cadiro be to abo.
ခေါ်တာအမေတို့ဖះပါလို့ရတယ်သူတို့အတိုက်ကိုဖြတ်ပြီးတော့သူတို့ကိုခေါ်ထုတ်ရတယ်ဖះသခင်ကတဘာဝလွန်နေပေတဲမှာသူတို့ကိုရှောက်လှမ်းမှုရန်အတွက်ခေါ်ထုတ်ရတယ်တော်ထဲမှာနှစ်40သူတို့လေးရပြီမဲ့ဖះသခင်အံ့အိုးပွေတဘာဝလွန်ထောက်ပံ့ခြင်းနေကျွေးမွေးခြင်းနေကောင်းကြီးပေးခြင်းနေသူတို့ဘဝတတမှာခံစားရတယ်ဖះသခင်ကျမတို့ကိုရှောက်လှမ်းစေခြင်းနေဘဝက တဘာဝလို့ဖရာရဲ့ကောင်းကြီးမင်္ဂလာရှိတဲ့ဘဝဟုတ်ပါတယ်ကျမတို့ကတော့တိုးထဲမှာလေမဲ့အမျိုးမဟုတ်ဘူးဖရာသခင်ရဲ့ဂတိတော်ပြည်တဲ့ကိုယုံကြည်ခြင်းနဲ့ဝင်စားမဲ့ယောရှုမျိုးဆက်တွေလို့ဖြစ်တယ်ဟာလေလုယအာမင်ယောရှုမျိုးဆက်တွေဟာနမိတ်လက္ခဏာတွေများစွာတိုးထဲမှာခံစားရတယ်သူတို့မွေးကလေးကနေနမိတ်လက္ခဏာနဲ့ပဲစားတာမွေးကလေးကနေမာနမှုပဲစားဘူးလားမွေးကလေးကနေနမိတ်လက္ခဏာကိုပ
ြစ်ပေတဲ့မှာစတင်ပြီးတော့အသက်ရှင်စေခြင်းလေလောကသားတွေကတော့သဘာဝအတိုင်းပဲအသက်ရှင်တယ်တခုခုလုံးသဘာဝနီလန်းအတိုင်းပဲပြောတယ်သဘာဝနီလန်းအရာဆိုရင်ဆိုရတဲ့အမြဲတမ်းစတယ်ကျမတို့ကတည်းကစဖို့မဟုတ်ကျမတို့ဘုရားသခင်ကသဘာဝလွန်နီလန်းအရာဆိုရင်ဆိုပြီးခေါ်ထုတ်ခြင်းနဲ့ဘုရားသခင်ဖြစ်တယ်အာမင်အမေလူတွေတော်တော်များများဝမ်းနေကြ။ကိုရောက်နေတဲ့နေအောင်အရင်ကျင်းနေကြ။ကိုရောက်နေတဲ့နေအောင်ကျင်းနဲ့လွန်းလို့ဖခင်เจ้าလာဖို့တော့စိတ်ကူးမရှိတော့။ဘိုးပြီးဆူတောင်းမယ်ဆိုတာလည်းမစင်စားမိတော့။နှုတ်ကပတ်တော်တွေများများနားထောင်ဖို့လိုတယ်ဆိုတာလည်းသူတို့စိတ်မရှိတော့။ဘာဖြစ်သွားလဲ။ရောက်တဲ့နေအောင်ကျင်းနဲ့ရောက်ရဲလွန်းလို့ဖခင်သခင်ရဲ့မြင့်မားတဲ့နေပေတဲ့ကိုမတော်ချင်တော့။ဘုရားသခင်ရွှေလင်းရုံကိုအမြင့်ဆုံးကိုခေါ်ဆောင်သွားတယ်လို့ဒီနေ့ကျမတို့ကိုလည်းအမြင့်ဆုံးကိုခေါ်ဆောင်သွားကြတယ်ပြောပါအောင်ထို့အမြင့်ဆုံးထင်ကသွားမယ်အာမင်အဲ့တော့ဘုရားနောက်ကိုကျမတို့ကမျက်ခြေမပြတ်မလိုက်တက်ဘူးဆိုရင်ကျမတို့ကဘုရားသခင်ရဲ့တင် जा ပေးခြင်းနေကြီးထွားစေဖို့ရန်အတွက်လေ့ကျင့်ပေးတဲ့အရာတွေနောက်ကိုမလိုက်ဘူးဆိုရင်ကျမတို့ကကြံခဲ့မှာမိတ်ဆွေရိုးရိုးကြံမှာမဟုတ်အဲ့ဒီကြံခဲ့တဲ့ဘဝဆုံးရှုံးခြင်းနဲ့ကြံခဲ့ရမှာဖြစ်တယ်။ကျမတို့ဘဝတဖြည်းဖြည်းနဲ့၆တွေ့လာလိမ့်မယ်။ငါးတကောင်ကရေထဲမှာနေရတယ်။ကုန်းပေါ်မှာနေလို့မရ။ရေကသူ့ကိုဖျားရည်ရွယ်တဲ့နေရ။ဒါကြောင့်မို့သူကရေထဲမှာမြန်နေရေထဲမှာအသက်ရှင်နိုင်တယ်ကျမတို့ကရေထဲမှာတော့နေလို့မရ။ကျမတို့ဖျားခင်ရည်ရွယ်ထားတဲ့နေရမဟုတ်မေစီတိလာတင်ဘဝဖျားမရည်ရွယ်တဲ့နေရာမှာနေခဲ့မယ်တက်တောင်တက်တာဖြစ်ပြီးတော့နေခဲ့မယ်ဆိုရင်တင်းကြကြအသက်ရှင်လို့မရအလိုလိုနေနဲ့ခန်းချောက်လာပဲဝိညာဉ်ရဲ့မှာအလိုလိုနေနဲ့တည်သွားလိမ့်မယ်ကျမတို့ဥတလုံးထဲမှာအကောင်လေးတွေကအသက်ရှိပါတယ်ဒီဥလေးထဲမှာရှိကြတဲ့ဗျင်သူတို့ဟာစပြီးတော့ဒရေဖြစ်နေပြီဒရေသားလောင်းဖြစ်နေဒါပေမဲ့အဲ့ဒီဥရဲ့နေသူဟာထွက်ကိုထွက်ရတယ်ဥထဲမှာတက်တောင်တက်တာဖြစ်ပြီးရေရှည်နေလိုက်ရင်ဥထဲမှာပိတ်မိပြီးတော့အဲ့ဒီတရေသားလေးကတည်သွားမှာအဲ့ဥတွေကနေထွက်လာဖို့လို့ဒီနေ့ကျမတို့အချို့တွေလည်းတက်တောင်တက်တာဖြစ်တဲ့ဘဝတွေကနေထွက်လာဖို့လို့တယ်နောက်တစ်ဆင့်ကိုဖះပို့ဆောင်ပေးချင်တာဖြစ်တဲ့အတွက်အဲ့ဒီနောက်တစ်ဆင့်ကိုသွားဖို့ရန်အတွက်တက်တောင်တက်တာဖြစ်တဲ့ဘဝတွေနေကျမတို့ထွက်လာရမယ်အာမင်အဲ့တော့ထွက်လာဖို့ဆိုရင်ကိုကိုကိုတာမန်လူလို့မမြင်ပါနဲ့ဖះသခင်ရဲ့ကြီးမားတဲ့အကြံစီတော်နဲ့ပို့ဆောင်ပေးတဲ့သူဆိုတာကိုကိုကိုသိဖို့လို့တယ်အမေတာမန်လူလို့ကိုကိုမြင်ချင်ကတဲ့တိုးတက်မှုတွေအားလုံးရက်တန့်လိုက်တာနဲ့အတူတူပဲတဲ့တာမန်လူမဟုတ်ဘုရားသခင်ရဲ့ကြီးမားတဲ့အကြံစီတော်ရည်ပဲချက်နဲ့ခေါ်ခြင်းခံရတဲ့သူဖြစ်တယ်ဟာလေလုယာသူများနဲ့တူတဲ့ဘဝကိုလည်းမမြင်နဲ့ပြောပါဦးငါထူးဆန်းတော်သူကျမပေါ်မှာကျမအားကျတဲ့ဇာတ်ရည်ရှိရဲ့ဆီယမတွေရှိရဲ့သူတို့ကျမကြည့်ရှုတယ်လေ့လာတယ်သင်ယူတယ်ဒါပေမဲ့ကျမသိရဲ့ကျမဟာသူတို့နဲ့မတူအချို့သောအရာတွေကျမကိုဖရာသခင်ထူးဆန်းစွာဖန်ဆင်းထားတဲ့အရာတွေရှိတယ်။ပြောချင်တဲ့အရာသူ့ဘုရားသခင်တိတ်ပြီးမထူးဆန်းစေဘူးကျမကိုပို့ထူးဆန်းစေတယ်လို့ပြောချင်တာမဟုတ်ကျမတို့အားလုံးကထူးဆန်းတယ်ကျမတို့အားလုံးကထူးခြားတယ်အာမင်အဲ့ဒါကိုကျမတို့သိပြီးတော့ရည်ရွယ်ရမယ်ယူပါယုံထားမယ်အိမ်မက်မက်မယ်သူများနဲ့တန်းတူဖြစ်နေတဲ့ဘဝလောက်မှာပဲအဲရပါပြီသူတော်မှပညာတလောက်ပဲတက်တာငါလည်းအလောက်တက်တော်ရောပေါ့သူတော်လောက်ပဲပိုင်ဆိုင်တာငါလောက်ပိုင်ဆိုင်တော်ရောပေါ့သူတလောက်လုံနိုင်ငါလည်းတလောက်လုံနိုင်တော်ရောပေါ့အဲ့လိုသွားဖို့မဟုတ်ကျမတို့ကိုဖရာသခင်အိမ်မက်ကြီးကြီးမက်ဆေ့ချ်တယ်
Jamaru will pay out again. Lulas were immemma quinny beat it. Lulas were young chi chinny, tabo yander beat it. Miss Vidilla, no bure, then young chi thin it, and then I pissy loop your janzam. The lava young loop out, come and build out janzam. Then young chi thin it, and ye so, the boa, lulas were young chi by quinchi. Balaudi young chi nine. Lulas were young chi by quinchi. Lulas were pay out the can tango. Chink up beetle. So down by Quinchy, the low way down yamming at that, Toby, near the lows of Miaviso. Payama machine, limitless opportunity. Payadi and beat her. Dream Gigi Tabo yendra a queen ye beat it. Aim at Gigi Mapo yendra a queen ye beat it. Tomorrow, aim at a yangilo, Piaka, Yamiada is a yellow dollar, Mapu. Payadi, tomorrow, met a metana. Oh, gong, are you beaching the little pure? The boa. Tomorrow, go pay a tara be a limbica. Tomorrow, Peroma, tomorrow, a yanji do abis or a machine. Ame? Tomorrow, the da would think be a payada can ye a jet go nalebi. Taman bawata jolon ebwa do a jam. Ame? A who makes with them boa, gongji canzara, pick on pile me, then boa pia ton navy, pia can chimmy out navy, damn it, bia biazi, the lawe maho, dear Davi Gimari, pia can gongji mingle. Detect that you pay a thong pew chinny, that you bait a chinny, shima, sound me, did a swabu, ninji the chin. Salentia thongs are going a salima, Tawega pure. At a no, the chum up with all lacana. Tuzan or lacana run a piz on the pivy, goro go chima mammy. Pivy no mudmia do amuru the and always pitjang, at a no, you say winning the a man tiba e. Chiba, pay a kia, pivy no mudamia the and boy pite. Payad can tell pens in her, blue pens in her alley. An old way pens in her. Then another got an old way. My pip pussy in the cuckoo of Marley. Payad can tell an old way pens in her. Then a bajamolo an old way and I get Mashia Marley. They she double. Then ma, David G. Marley. Payad can be in bed her. An old way and I get she. Lurie along at there and I go. The name Nene Kama. Wow. Harum attend Tage Bulu, Pioya and Acapella, Pioba, now Luria Walu Pioan. Amen. Yemi Tonsa Tonga Doma de Lubure. Now call on her to me. Gido ya. Then Matina, Nanedo Yaru, Napiami. Piagin Jamaruli, Amen Mate Kama, Balauti, Message in Lizzo. Gido ya. Then Matina of Nanede Ayari. Piagin. Amen message in it. Then Bioma, General Matiba was on my blue Amen Sam, Pleadia, the Jamlu Bura. How colo, not to me, not your piame. Jamari size love a map in my man. God size dreamly. Sabio, Amen Mapo and change Javi Pied. Amen. A Piana Jamaru next level cogene, Tama Magina Nero, Piada can corre a means on Mutuaba. Pian Corinia, Dwabu and Jamaru Baganero, Pian Sam. Taman sing near the water, Taman a tissue moopons and arrow. Payadkin, toad in level, Matua tapu, Matua nine moon, Macan you nine boo tomorrow. The lag kababo, toad in Luria. A lagababo, my attention nine boo and the truma, career in lure. Oxygenate through you, doyare, we are a witty sheet. Nin any out, doar up, said Edward. Lay two madu. Pinsen yard, can I eat it, pinsen yard? Hallelujah. Then it, Delaware, then I pay again calls on it, and you don't do me sweet. Tomorrow is a yin saying need the board harmony or maya. A yin a tweak home unit or maya. A yin a tashin moopons and it or maya. Bien say, how will bien say? Tomorrow, Agata doare luri, Agata whistle, pins in the low way. Then it's tomorrow, I can't bien say, I'm a yashi. Babin say, I'm a medicar, tomorrow a tweak home, yin say. Tomorrow a tweak hoa. Next level, do I mess with a twinkle and yam uzon pian? Tomorrow at the cuckoo malok him, and yet in his own tweed, tweed ya which my load. A twiga, mammy a man, eh? Load day a yaga, mien labos, a blue mamma pianna. A blue is a tweed at a time go load out. Tweed in nea wake what to war out. Hola, a twea mabiao mene, load day yari pian labo, yaw day neari pian doabos, a pianna. A twee would you maru pian yam. A party with tomorrow twimel, tomorrow at Twidia, Namette, tomorrow no go bedo, twibu and lure. Need the name, to the pencil, need the knee, a summer, tomorrow no go bedo, twia. Lou de yawe at twia, belope, since I be twit, a mean zone, tomorrow since I be twin, I so you now, ma, matusan, I. Palo lays rock.
blue ye atwe ye limit shi dame phaya ye nau ka bat daw ga raw jamaru ko thu san ne phaya ye atwe ri pho pya tha de niya phit de mi si ti la nau ka bat daw a le di nau ka bat daw a phaya thakin thu san ne atwe ri ti shi ni de niya a raw ba phit le tin ga ai nau ka bat daw tin phat de a kha ma phaya ye atwe ri tin sa twe la phaya thakin twe de lo tin sa pi lo twe tat la phaya thakin twe de lo tin twe da phit de atwa tin ye Nebe Yamaduro, then ha, next level to Abu Kana Yishila. Hallelujah. Amen. As a more abigene, then the Bawalo, Yari Dwigen is no good bedo, Driva. I mean, no good bedo ali, they go nanate. Then Taman, own only an ali name, I'm hope. Then Shindo Winyan or ne a tutu, no good bedo go, Sinchema, Dwidova. Sinjane come at and Dwiara, said. Amen. Sinjane is a patwayo me maho, Dwida. Amen. Or when you know ne at do dream, no go bed on Halem. And you come a thing at Twidia, at the Bubinjin Kaya Biro, Payakin call some gin and nace liver. Twa nine at Dream Upilalem. Hallelujah. Do the anime tomorrow about Dream Lizu. G Mari a yaru tomorrow Dream. G Mari a yaru driver. Epaurus are candidate and a sashes sakuma. Coro mudojam, no lendo a yaga, a bea pity will go. Then Shinduru di Kayado, a muero eat bone seasoninga, a beam yala of gidi gulaga, Mayongjido, Marona Piaro mudo, a longjilas or the guruga, a beam yala of gidi gulaga, then all the tizzy jinga, then no in yamnesi a lingus, lindsay by me a jang suit down, but na dewey. Ame, dinam a payad get tension, duro Kayado, a muero eat bone seasoning, but lump down gidale. May say think Kayare, a mui, a yan gide, yaw, a long gide. I mean, any a mui, a long gide, sore a ya. Jamaro ha, think beetle, since I'm at the daily piano ya. Meow, Jamaro balobulole. Jamari a dweedio, chebo yan dwellore. Jamaro a dweede go. De jimare a yare go. Satin beetle dweebo yan dwellore. The ain't way me, the daily missins avane. Gigi sin zaba. Ame, a low low me. Laga nene sabi misa. Gigi sin zaba. Payadkin, pay thay me. A thong bume. Gi mazo pia a thong bume lo. Satin biro, yung jiba. Namene anine, tinga tatama. Piang yame ya. Tomorrow tatama, next level, doajane swing. Tomorrow, whistling yame ya, now the quarrel. Tomorrow, a pure suri. Tomorrow, a pure suga. Think go ye jiba. Then pure a yaga, then wama pilla. မှာစားတော့ဆိုင်ဆိုင်တင်သွားရဲဆိုရင်တင်မာတဲ့အရာကကြက်ကြော်ဆိုရင်တင်ကိုကြက်ကြော်ပဲပေးလိမ့်မယ်တင်ကဟမ်ဘာဂါလို့ပြောရဲဆိုရင်ဟမ်ဘာဂါတင်ကိုပေးလိမ့်မယ်မာရာကြက်ကြော်ရချင်တာဟမ်ဘာဂါရမလားမရဘူးဖျက်ခင်ဒီနှုတ်ခမ်းကိုပေးထားတာအမိန့်ပေးဖို့နှုတ်ခမ်းကိုပေးထားတာအော်ဒါလုပ်ဖို့နှုတ်ခမ်းကိုပေးထားတာလိုချင်တဲ့အရာကိုပြောနိုင်ဖို့ရန်အတွက်ဖြစ်တယ်ဒါမြေကြီးမှ
မယ် very simple အရန်ကိုယိုးရှင်းတယ်နော်အဲ့တော့ဘာလို့ရမလဲကျမတို့ရဲ့အတ္တဓာတ်တွေမှာစတင်ပြီးတော့ကိုပြောတဲ့အရာတွေဂရုစိုက်ရကျမတို့ပြောတဲ့အရာတွေကကိုလိုချင်တဲ့အရာတွေရောဖြစ်ရလားဒါခါလေးမှာကျမတို့ပြောနေတဲ့အရာတွေကငါမတော်ဘူးငါညံ့တယ်ကျမတို့အရာတွေပြောနေပြီးတော့လိုချင်တာအောင်မြင်တဲ့ဘဝဖြစ်နေဆိုတော့မရစတင်ပြီးတော့အောင်မြင်တဲ့အကြောင်းဝင်ခံပါစတင်ပြီးတော့လူတွေပေါ်မှာလည်းကောင်းတဲ့အကြောင်းကိုပြောပါကိုယ့်သားသမီးကိုအချိန်လုံးချိန်ဆတယ်ကိုယ့်မိသားစုကိုအချိန်လုံးချိန်ဆနေပြီးတော့ပျော်ရွှင်ဝမ်းမြောက်ဖွယ်ကောင်းတဲ့မိသားစုရနိုင်မှာမဟုတ်ကောင်းတဲ့အရာတွေကိုယ့်ရဲ့မိသားစုပြောပါကိုယ့်ရဲ့လူဖို့ဆောင်ဖက်တွေကောင်းတဲ့စကားတွေပြောပါကိုယ့်ရဲ့ပတ်ဝန်းကျင်ကယုံကြည်သူမယုံကြည်သူတွေကောင်းတဲ့စကားတွေဝန်ခံမှာကြွေးကြော်ပါသင်ပြောတဲ့အရာတွေသင်ရဲ့ဘဝသက်တာတွေမှာစတင်နေရယူလာမှာဖြစ်တယ်။ဒါကလေးမှကျမတို့ကလူရှိမှပဲကောင်းတာပြောရဲအိတ်ခန်းထဲမှာကြတော့မသိရင်ဘယ်သူမှမရှိတဲ့အတိုင်းပဲမိတ်ဆွေသင်ရဲ့အိတ်ခန်းထဲမှာကောင်းငင်တမန်တွေရှိနေတယ်။နတ်ဆိုးတွေလည်းပဲသင်ကိုကြည့်နေတယ်။သင်ဘာပြောမလဲ။သင်ကောင်းငင်တမန်တွေကိုသင်ပြောတဲ့အရာကကျွန်ုပ်ဒီကောင်းကြီးခံစားရတဲ့သူဖြစ်တယ်ဆိုရင်တို့ကကောင်းငင်ကနေပြီးသင်အပေါ်မှာကောင်းကြီးမင်္ဂလာတွေယူလာမှာဖြစ်တယ်။ဒါပေမဲ့ကျွန်ုပ်ဟာโอ้လူဘသူမှငါ့ကိုမချစ်ကြငါကတော့အထီးကျန်တဲ့လူဖြစ်တယ်သင်ပြောတယ်ဆိုနတ်ဆိုးတွေကသင်ကိုစိတ်တက်ကြုံဝိညာဉ်တွေသင်ထဲကိုယူလာပေးလိမ့်မယ်အဲ့တော့ကျမတို့ဘာလို့ဖို့လို့လဲလူမမြင်တဲ့နေရာမှာပဲလေဖခင်သခင်ရဲ့အလိုတော်နဲ့ညီတဲ့စကားတွေကျမတို့ပြောတတ်ရမယ်အာမင်အဲ့တော့ကျမတို့ဆိုင်ကိုသွားတဲ့အခါမှာဘာဂလိုဂျင်တယ်လို့သင်ပြောတယ်ဆိုရင်ဟမ်ဘာဂါကိုသင်မရခင်ကလေးကနေလိုဂျင်တဲ့အကြောင်းပြောရတယ်ရလာမှဘာဂါရပြီဆိုပြီးပြောရတာမဟုတ်ဘူး
မယခင်မှာကြိုပြောရတယ်ဟမ်ဘာဂါတလုံးလာပြောရမယခင်ကြိုပြောရဒီလိုပဲတင်ပွားသက်တာမှာလေမယသေးတဲ့အရာတွေကိုပြောရမယသေးတဲ့အရာတွေကိုဝန်ခံရတယ်ကျွန်တော်ကကြွယ်ဝပြီကိုတော့ချမ်းသာတော်သူဖြစ်တယ်ဘုရားခင်ချမ်းသာခြင်းတည်းအောင်ပေးလာလိမ့်မယ်ဆိုင်မှာသွားတဲ့ခါမှာတော့မှတင်ကမယခင်မှာကြိုပြောတယ်ဆိုရင်ဘုရားခင်ရှေ့မှာဝိညာဉ်ရနေပယ်မှာလေမယခင်ကလေးကနေကြိုပြောရမယ် အဲ့ဒီနေပယ်လေးကိုတနေ့ကျမစတင်ရှောက်လမ်းမှာပဲဖခင်ခင်ခုံရဲအမြင့်ဆုံးနေပယ်မှာကျမတို့အသက်ရှင်တက်မှာဖြစ်တယ်ဖခင်ကတင့်ကိုနောက်တစ်ဆင့်သွားဖို့ရန်အတွက်ခေါ်နေပြီဖြစ်တယ်ဖခင်အတိုက်ကိုဖြတ်နေရယ်ကွန်ဖော်တေဘယ်လိုက်ဖ်ထဲမှာပဲမနေနဲ့တော့ငါသားငါသမီးငါတင့်ကိုနေ့စ်လေဗယ်ပို့ပေးခြင်းနဲ့ဟောင်းနေတဲ့အတိုက်ကိုစွန့်ပြီးတော့ဖခင်သခင်ရဲ့အတူတူအမြင့်ဆုံ
along to be abbe gene. Jamane to do suit down ya. They will suit down the gene. Pierre, Jano Jamao, a tight hound and a twala and Mumazaba, Kalija, a tight hound, yan chinija, or eight ten and lumiansi Mumazaba, suit down the gene. Now bureau, sudden bureau, yum gijin the Jamaru, a tweak or a thick, a pure suit a thick day. Pierre can tape a book. Pierre can jimare a man a jupa yoni, tape a poo yandra. Second and a suit down ya. Ame, along to go suit down ya. Hallelujah. Mantalaba riam daraba shakataba. Ria dalaba se kere. Koro jesu dene. Dinim manakema. Koro ta the meeting at two doqua no go better. Lila requim belo jesu dene. Tenodo goro hata mambua mamnezi jima. A mien zong ulazi jimare. Koro ta the meeting. A mien zoma koro called halo jesu dene. A mien zong ulana ne du repisiva. A mien zong ulame lama si dare a yari alo yeshu na mana peshare. A two the meet no doye. A day good chenidari. A tie hung. ချင်းနေတာတွေအထဲကနေကိုရောလွတ်မြောက်စီပါဖာဖျားခင်ဟိုဖျားခင်ပြောရပြည့်စည်သွားတဲ့အတိုင်းဟောင်းအတွက်ဝမ်းမနေနဲ့ဖျားခင်ပြင်ဆင်ထားတဲ့အမြင့်ဆုံးသောနေရာမှာဝဲပြန်ခြင်းကိုစိတ်ဝင်စားပါသင်ဟာအဲ့ဒီနေရာမှာနေဖို့ဖန်ဆင်းခြင်းခံရတယ်အတိုင်းဟောင်းထဲမှာနေဖို့ဖန်ဆင်းခြင်းခံရတာမဟုတ်ဘူးမြင့်မားတဲ့လေဟိုမှာဝဲပြန်ဖို့ဖန်ဆင်းခြင်းခံရတယ်ဟိုဖျားခင်ကိုရောရွေချက်တ
ပါနှခမ်းလေးကိုကိုရောဘိတ်သိပ်ပေးပါဟေရှာယကိုကိုရောနှခမ်းကိုမိခဲနဲ့တို့တယ်လို့ဒီနေ့သာသမီတို့ရဲ့နှခမ်းကိုလည်းမိခဲနဲ့တို့ပါသာသမီတို့ရဲ့အတွေးတွေကိုတန့်ရှင်းပေးပါဟိုးကိုရောလူဝဆိတ်ရှိတဲ့အတိုင်းနှုတ်မွတ်တယ်လို့ပြောရတာသမီတို့ရဲ့အတွေးနှလုံးသားတွေကိုကိုရောပြုတ်ပြင်ပေးတော့မှာပါကိုရောနဲ့တူပြီးကိုရောတာပြည့်ကြီးမားတဲ့အိမ်မက်တွေမက်တက်တော်သူတွေဖြစ်ပါမိကြောင်းဒ
အရောက်ချင်းစီတိုင်းနောက်တစ်ဆင့်ကိုသွားနိုင်တဲ့သူတွေဖြစ်ပါစေ။